တင်ကောင်းစဉ်မြမဆန်တော်ချိန်9နာရီခွဲအစီအစဉ်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အစီအစဉ်ကတော့ဂျိတ်ဂျီလင်ဟောနဲ့ကော်နာမဂရီကောတို့အဓိကသရုပ်ဆောင်ထားတဲ့လှုပ်ရှင်ကားအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် Okay အားလုံးပဲမင်္ဂလာပါဗျ Channel MSN Martial App မှာကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ကတော့ပွဲချုပ်သွန်းချက်တွေမဟုတ်ဖဲနဲ့အခုလက်တလောအခုရပ်ပိုင်းတွင်းမှာအရန်ခက်စားနေတဲ့ MMA ပရိသတ်တွေကြီးကိုကြီးသင်းတဲ့ကော်နာမဂရီဂေါတရုတ်ဆောင်ထားတဲ့ Road House ကားကိုကျွန်တော် recap or review ဒါမှမဟုတ်ရင်လည်းအဲ့ဇလန်းအကြောင်းကိုပြောပြအဲ့ရုပ်ရှင်အကြောင်းကိုပြောပြတဲ့ video လုပ်ပေးမှာဖြစ်ပါတယ် disclaimer အနေနဲ့ပြောချင်တာကဒီ video မှာက spoiler တွေပါပါတယ်ဆိုတော့ရုပ်ရှင်ကားကိုမကြည့်ရသေးဘူးဆိုရင်ကျွန်တော်အပေါ်မှာ link ပေးထားတယ် caption မှာကျွန်တော် link ချပေးထားတယ်ကျွန်တော် Telegram channel မှာအဲ့ Conor McGregor ရဲ့ရုပ်ရှင်ကိုအစအဆုံးတင်ပေးပြီးဖြစ်တယ်ဆိုတော့အဲ့ဒါကိုအရင်သွားကြည့်လိုက်ပြီးတော့မှဒီ video ကိုပြန်လာကြည့်ပါဒီ video က American Action Flint မျိုးစားပြရိုက်တဲ့ director က Downley Man ဆိုတဲ့ပုဂ္ဂိုလ်ရိုက်တာသူက Mr. and Mr. Smith Mr. နဲ့ Mr. Smith ရုပ်ရှင်ကားကိုတော့သိမယ်လို့ထင်တယ် Angelina Jolie နဲ့ Brad Pitt တို့ရိုက်ခဲ့တဲ့ကားအိုက်ကားပြီးတော့သူတို့နှစ်ယောက်ညားသွားတယ်ဒါကလမ်းကြောင်းလို့ပြောပြတာပြီးတော့ Jumper တို့Action Tomorrow လိုမျိုးကားမျိုးတွေကိုသူကရိုက်ခဲ့တဲ့ driver ဆိုတော့ဒီ driver က action တွေကိုအဓိကဦးစားပေးပြီးတော့ရိုက်တဲ့ driver ဗျာဆိုတော့ကျွန်တော်ကအများကြီးမျှော်လင့်ခဲ့တာပုံပွင့်လေးပြောရရင်ဒီကားကိုဆက်ဆက်ကြည့်ကြည့်ချင်းပေါ့နော်သူရဲ့ history ကိုမသိခင်တော့ကျွန်တော်စကြည့်တဲ့အချိန်မှာတော့တော်တော်လေးကို plan ညံ့တဲ့ကားတစ်ခုလို့ကျွန်တော်ကသတ်မှတ်တယ်ဘာဖြစ်လဲဆိုတော့ဒီ action ကားတွေကဒီကြော်ရိုးနဲ့ပဲသွားလေးရှိတယ်ဗျာဒီလိုမျိုးပုံစံနဲ့ပဲဒီလို plot ဒီလိုမျိုးဇာတ်လမ်းနဲ့ပဲတွားလေးရှိတယ်။ဒါပေမဲ့ဒီနေ့မနှက်ကြတော့မှကျွန်တော်ကဒီရုပ်ရှင်ကားကိုကျွန်တော် recap ပြန်လုပ်မယ် review ပြန်လုပ်မယ်ဆိုတော့မှကျွန်တော်ပြန်ရှာကြည့်လိုက်တော့ Road House က1989တုန်းက Ghost Mentor ရိုက်ခဲ့တဲ့ကားဗျ။အဲ့ကားကိုသူတို့ကပြန်ပြီးတော့ remap ပြန်ရထားတာ။တကားလုံးကို 100% copy ဒါတော့မဟုတ်ဘူး။ဒါပေမဲ့ story line plot line ကတော့ဒါပဲလို့ပြောလို့ရတယ်။အဲ့1989ရောင်းထွက်ခဲ့တဲ့ Road House မူရင်းက Patrick Swayze အဓိကသရုပ်ဆောင်အနေနဲ့ရိုက်ခဲ့တယ်။အခုသူနေရာမှာ Jake Gyllenhaal ကိုထည့်လိုက်တယ်။ Jake ကိုလည်းတိတ်မေးဆက်ပေးနေစရာမလိုဘူးလို့ထင်တယ်။ Spider-Man Far From Home မှာသူက villain နေရာကနေသရုပ်ဆောင်ခဲ့တယ်။စောက်ပေါ်ပေါ့နော်။ဘောက်ဆာရုပ်ရှင်ဖြစ်တဲ့စောက်ပေါ်ဆိုတဲ့2015တုန်းကထွက်တဲ့ကားမှာလည်းသူကအဓိကနေရာကနေပြီးသရုပ်ဆောင်ခဲ့တယ်။ဆိုတော့ Jake Gyllenhaal ကတော့တော်တော်များသိကြမယ်။သူက main character အနေနဲ့သရုပ်ဆောင်ပြီးတော့ Conor McGregor ကသူ့ရဲ့ villain ပေါ့နော်။သူ့ရဲ့ပြိုင်ဘက် villain နေရာမှာသရုပ်ဆောင်ထားတာဖြစ်ပါတယ်။ဒီကားကိုတခုချီးကျိုးကျင်တာကခုနက director က Conor McGregor ကိုတကယ်နေရာမှန်မှာထားနိုင်တာကိုကျွန်တော်မချီးကျူးဘဲနဲ့လုံးဝမနေနိုင်ဘူး။ Conor McGregor ကဒီကားတကားလုံးမှာဆိုရင်တကယ်တမ်းသရုပ်ဆောင်ခဲ့တာဆိုရင်သူ့ရဲ့ပေါ့နော်ဘယ်လိုပြောရမလဲ။လမ်းလျှောက်တဲ့ပုံစံပေါ့ဒီလိုကာယကာယလမ်းလျှောက်တဲ့ပုံစံတစ်ခုကလွင်ကျန်တဲ့တရုတ်ဆောင်ချက်တွေအားလုံးတွေသူတရုတ်ဆောင်တာမျိုးမဟုတ်ဘူးသူအပြည့်အမှနေပုံထိုင်ပုံပြောပုံဆိုပုံသွားပုံလာပုံဖြဲပုံပြဿနာရှာပုံဆဲပုံဆိုပုံတွေအကုန်လုံးကဒီကားထဲမှာအကုန်လုံးတွေ့မသိပြန်ပြီးတွေ့ရလိမ့်မယ်ဆိုလိုချင်တာကလူမှန်နေရာမှန်ထားတာကော်နာမာဂီကောဒီကားမှာတရုတ်ဆောင်တာတစ်ခုပဲရှိတယ်လမ်းလျှောက်တဲ့ပုံစံကိုနည်းနည်းလေးထိမ့်ပြီးတရုတ်ဆောင်သွားတယ်ဒါကလို့ရင်ကျန်တဲ့အားလုံးကကော်နာမာဂီကောရဲ့အပြင်လူနေမှုစတိုင်တိုင်း 100% မြင်ရမယ့်ကားလို့ကျွန်တော်အနေနဲ့သုံးသပ်တယ်နောက်တစ်ခုထူးခြားတာကကော်နာမဂရီဂေါကဒီကားမှာရိုက်ကူးရေးကြီးပေါ့နော်မင်းသားကြီးဗီလိန်ကြီးပေါ့ 5.5 million ရခဲ့တယ်ကော်နောက်တက်က 5.5 တန်းဆိုတာပြောပါလို့တဲ့ငွေပမာဏမဟုတ်ဘူးဒါပေမဲ့နော်ကျွန်တော်တို့ဟောလိဝုဒ်သမိုင်းကြောင်းတစ်ခုလုံးကိုပြန်ကြည့်ကြည့်လိုက်ဗျာဇက်ဆောင်တစ်ယောက်တရုတ်ဆောင်တစ်ယောက်ကပထမအဦးဆုံးရုပ်ရှင်ကားတကားဆိုက်ရိုက်မယ်ဆိုရင်ဘယ်သူမှ 5.5 million ဆိုတာရရှိခဲ့ခြင်းမျိုးမရှိဘူးပြောချင်တာကတမိုင်းကြောင်တစ်လျှောက်လုံးမှာကော်နာမာဂရီဂေါ့ဒီပထမအဦးဆုံးရုပ်ရှင်ရိုက်တယ်အဲ့ရိုက်တဲ့ကားမှာ 5.5 million ရတယ်အလောက်ရဘူးလားဒီတမိုင်းကြောင်တစ်လျှောက်လုံးမှာကော်နာတစ်ယောက်ပဲရှိသေးတယ်ဒါသည်ရိုက်ကူးရေးကြီးတစ်ခုပဲရှိသေးတယ်ဒီကားရဲ့ budget က85တန်းသုံးမယ်လို့သူတို့ပြောထားတယ်ဆိုတော့85တန်းမှာ 5.5 million ကိုကော်နာကရထားတယ်ဒါအပြင်မှာသူတို့ခု prime video မှာပြနေတော့အဲ့ရနေပြီးတော့ကြည့်ရှုရင်ကြည့်ရှုသလားဝင်ငွေတွေကထပ်ပြီးရမယ်မြင်အောင်ပြောပြရမယ်ဆိုရင် PPV လိုပဲဗျာကျွန်တော်မြန်မာနိုင်ငံမှာကမင်းသားတယောက်ကဒီကားတကားရိုက်မယ်ဆိုရင်ဒီလောက်နဲ့ကြေးတဲ့သွားပြီဆိုရင်သူ့အနေနဲ့ဒီကားကနေထပ်ပြီးတော့ခံစား권မရှိတော့ဘူးသူတို့မှကြားအဲ့လိုမျိုးမဟုတ်ဘူးဒီ prime video မှာပြနေတဲ့၍နောက်ပြီးတော့ဒီ video နဲ့ပတ်သက်ပြီးတော့ဒီရုပ်ရှင်ကားနဲ့ပတ်သက်ပြီးတော့နောက်ထပ်ဝင်ငွေရလမ်းကြောင်းနေရလာမယ်ဆိုရင် percentage sharing profit sharing အနေနဲ့လဲ Conor McGregor ကထပ်ပြီးတော့ရနိုင်ချေရှိတယ်ဆိုတော့ဒီကားမှာ Conor ကြီးကဒေါ်လာ30ရနေပြီ30ဝန်းကျင်လောက်အနည်းဆုံး average အလောက်ထိဝင်မယ်လို့ကျွန်တော်အနေနဲ့ခန့်မှန်းတယ်
ဒီကားရဲ့နောက်ထပ်တစ်ခုထူးခြားချက်က UFC 285မှာတကယ်တမ်းကွင်းထဲမှာကိုဝင်ပြီးရိုက်ခဲ့တာများသောအားဖြင့်ကျွန်တော်တို့ကဒီ fighting ရုပ်ရှင်တွေရိုက်မယ်ဆိုရင် green screen နဲ့ရိုက်ကြတယ်ဗျာ green screen နဲ့နောက်မှာလူတွေထည့်ပြီးတော့ background sound တွေထည့်ပြီးတော့ sound effect တွေထည့်ပြီးတော့ကျွန်တော်တို့ editing မှာတေးချပြင်ပြင်ဆင်ပြီးတော့တကယ်မရှိတဲ့ဥစ္စာကိုအရှိတန်အောင်လုပ်တာဒါပေမဲ့ဒီကားကကျတော့ UFC 285မှာ UFC ကွင်းထဲကိုဝင်ပြီးရိုက်သွားတဲ့ဇက်လန်တပုတ် UFC 285ကိုမှတ်မိမယ်လို့ထင်တယ်ဂျုံဂျုံနဲ့ serial gun တို့ပွဲအဲ့ဒီပွဲမှာကိုပွဲတွင်းမှာဝင်ပြီးရိုက်သွားတာအဲ့ဒီ idea ကလည်း Conor McGregor ရဲ့ idea လို့ကျွန်တော်အနေနဲ့သိရတယ်ဆိုတော့ UFC ကလည်းဒီဇက်ကားထဲမှာတစ်စိတ်တစ်ပိုင်းပါတယ်ဆိုတော့ခုနကပြောတဲ့ income ပေါ့နော်နောက်ထပ်ထပ်ရလာမယ်ရုံဝင်ကြီးတွေဒီ Prime Video မှာပြသနေတဲ့အခါမှာထပ်ရမယ်ငွေတွေရဲ့ percentage အချို့အတွက်ကိုလည်း UFC အနေနဲ့ခန်းစား꿰ရှိမယ်လို့သိရတယ်အခု IMDb မှာဆိုရင် Rohawk ရုပ်ရှင်က rating 6.4 ရထားတယ်မနေ့လုံးမများလုံးပေါ့နော်တကယ်လဲအဲ့ rating ရသင့်တယ်လို့မြင်တယ်blog ကတော့သူတို့ကအရင်တော့ Rohawk 1989ကို reference ယူပြီးတော့ပြန်ရိုက်ထားတဲ့ blog ဖြစ်တဲ့အတွက်ကြောင့်မလို့ blog ကကျွန်တော်တို့ရိုးဤနေတဲ့ blog မျိုးဗျာဇလန်းကိုကျွန်တော်ပြပြလိုက်ရင်ကြည့်ရတဲ့အခါမှာအရင်ပေါ့သွားမှာဆိုလို့ကျွန်တော်တော်တော်များတီးပြီးတဲ့ဒီ blog တစ်ခုနဲ့ပဲသွားတယ်ဇလန်းတစ်ခုနဲ့ပဲသွားတယ်ဘာပြီးရင်ဘာလာမလဲဆိုတော့ကျွန်တော်တို့ကြိုတီးနေလောက်တဲ့ blog မျိုးဗျာအကြောင်းထက်နေတဲ့ blog မျိုးနဲ့ပဲသူတို့သွားထားတာပေါ့ဆိုတော့ညီကောင်ကျုပ်အနေနဲ့ဒီဗီဒီယိုကိုအဆုံးသတ်ရမယ်ဆိုရင်ဒီကားက family car တစ်ခုတော့ဖြစ်နေပါတယ်မိသားစုနဲ့ကြည့်လို့ရတဲ့ရုပ်ရှင် car တစ်ခုတော့ဖြစ်နေပါတယ်တစ်ခုပဲပေါ့နော် Conor McGregor ကဖင်ပြောင်ကြီးနဲ့ထွက်လာတာကလွဲလို့ပေါ့ဒါပေမဲ့အိစာတော့မရှိပါဘူးအလောက်ကဆိုတော့အားလုံးချုပ်ပြီးပြောရမယ်ဆိုရင် Conor McGregor ဒီသူ့ရဲ့ဆန်းကတော်တော်လေးကြောက်ဖို့ကောင်းတယ်ဗျသူစူးစမ်းလို့ဒီလောက်အနေထားတွေရတယ်ဒီလောက်ငွေကြေးတွေဒီလောက်အောင်မြင်မှုတွေရတယ်ဆိုတာကအတိုင်းအတာတစ်ခုကြီးတော့မှန်တယ်ဆိုပေမဲ့သူ့ရဲ့ဆန်းကတော်တော်လေးကိုကြောက်ဖို့ကောင်းတယ်ဗျပထမဦးဆုံးရုပ်ရှင်ရိုက်တယ်တမိုင်းကြောင်တစ်လျှောက်မှာပထမဦးဆုံး 5.5 million ရတဲ့သရုပ်ဆောင်သူအနေနဲ့မှတ်တမ်းဝင်သွားပြီ။နောက်တစ်ထပ်ရလာမယ့်ငွေကြေးကြီးလည်းရှိသေးတယ်။နောက်ပြီးတော့ဒီရုပ်ရှင်ကားထဲမှာ Conor McGregor ရဲ့တကယ်အပြင် lifestyle တွေကိုလည်းတကယ်တမ်းတွေ့ရပါလိမ့်မယ်။ဘာမှသိပြီးချုပ်တီးမထားတဲ့ lifestyle တွေသူ့နေပုံထိုင်ပုံနဲ့အကုန်လုံးကိုဒီကားမှာတွေ့မြင်ရမှာဖြစ်ပါတယ်။ Okay ဆိုတော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ။Martial Art Channel နဲ့သိပ်မဆိုင်အောင်ဆိုမယ် Conor ကြီးပါတဲ့တကြောင်မလို့ကျွန်တော်အနေနဲ့promote လုပ်ပေးခြင်းဖြစ်ပါတယ်မကြည့်ရသေးတဲ့လူတွေကျွန်တော်အပေါ်မှာ link ချပေးထားတဲ့ Telegram မှာသွားကြည့်လို့ရပါပြီဆောင်ရမ်းကောင်းတဲ့ရုပ်ရှင်ကားတစ်ခုတော့မဟုတ်ပင်မဲ့အပြင်းပြေတတရုပ်ရှင်ကားတစ်ခုအနေနဲ့တော့ကျွန်တော်အနေနဲ့မှတ်ချက်ပေးပါတယ်ဘလိုပဲဖြစ်ဖြစ် corner ကိုတော့ချီးကျူးပါတယ် corner ကိုချီးကျူးတယ်ဆိုရတယ် corner ရဲ့ဆန်းကိုလိုချင်ပါတယ်အဲ့လိုပဲပြောရမှာပေါ့ okay ဒီလောက်ပါပဲကျွန်တော်ညီရောတာပါ channel အမှန်ဆန်ရပါ